ဟုတ်သားပဲဒီနေ့လာကြမယ်ဆိုတဲ့သတင်းဖတ်လိုက်ရတယ်လာကြတယ်ဟာဘာလို့ဖြစ်တာလဲမမေလာကမမေတို့နေတဲ့ကဘာကြီးကိုလှည့်နေတာတမီးရဲ့ဒီလိုပဲမမေတို့ရဲ့ကဘာကြီးကလည်းနေကိုလှည့်ပတ်နေတယ်အဲ့ဒီလိုတွေလှည့်ပတ်နေရင်းနဲ့နေရဲ့ကဘာရဲ့လာရဲ့တဒန်းနဲ့ဖြစ်သွားတဲ့ချိန်မှာကဘာရဲ့အရေးကလာပေါ်ကိုကျပြီးလာကျတာဖြစ်လာတာတမီးရဲ့မိမိတမီးကိုပုံလေးတွေနဲ့ရှင်းပြမယ်ဒီပုံကိုကြည့်နေကိုကဘာလှည့်နေတော့နေဘက်မှာရောက်နေတဲ့ကဘာချမ်းလင်းပြီးနေဖြစ်နေတယ်ဟိုဘက်တချမ်းကနေနဲ့ဆက်ကျင်ဘက်ကိုရောက်ပြီးမှောင်နေတာပေါ့အဲ့ဒီတော့ညဖြစ်နေတယ်ကဘာကနေကိုလှည့်ပတ်နေရင်းနဲ့သူ့ဝင်ရိုးပေါ်မှာလဲလဲနေတော့နေနဲ့ညတလဲစီဖြစ်နေတာပေါ့ဒီပုံကတော့ကဘာကိုလာလှဲ့နေတာလကကဘာကိုတပတ်ပတ်မိဖို့28ရက်လောက်ကြာတယ်အဲ့ဒီလိုတပတ်ပတ်နေတဲ့အချိန်အတွင်းမှာပဲလပြေးလကွဲလစမ်းလစုပ်တွေဖြစ်ပြီးလရဲ့အရွယ်အစားကိုပုံစံမျိုးမျိုးမြင်ကြရတာဘာလို့ပုံစံမျိုးမျိုးဖြစ်နေရလဲမင်းလမှာကကိုပိုင်လင်းအောင်မရှိဘူးသမီးရဲ့နေရလာတဲ့အလင်းနဲ့အလင်းပြန်ပြီးလကိုမမေတို့ကမြင်ရတာအဲ့ဒီတော့လာကလည်းနေဘက်အချမ်းမှာလင်းပြီးနောက်တစ်ဖက်မှာမှောင်နေတာပေါ့ဒီပုံကိုကြည့်ရင်လာကကဘာနဲ့နေရဲ့ကြားကိုရောက်သွားတဲ့အချိန်မှာလာရဲ့အမှောင်ဘက်ချမ်းကမေမေတို့ရဲ့ကဘာဘက်ကိုရောက်နေတော့မေမေတို့ကလာကိုမမြင်ရတော့ဘူးအဲ့ဒီလိုအချိန်ကိုလာခွဲလို့ခေါ်တယ်နောက်ရက်ဒီမှာလာရဲ့နေရာကရွေ့လာတော့လာရဲ့လင်းတဲ့အပိုင်းကိုတစ်ဖြည်းဖြည်းနဲ့ပြန်မြင်လာရတယ်အဲ့ဒီလိုနဲ့လာစမ်း1ရက်လာစမ်း2ရက်လာစမ်း3ရက်လာစမ်း4ရက်အဲ့လိုမျိုးတစ်ရက်ပြီးတစ်ရက်ကြောင်းလာပြီးတော့ဒီဘက်ကိုရောက်လာတဲ့အချိန်မှာလာရဲ့လင်းနေတဲ့အချမ်းကိုအပြည့်မြင်ရပြီအဲ့ဒီအချိန်ကိုတော့လာပြည့်နေလို့ခေါ်တယ်လာကိုအမှန်တကယ်အပြည့်ဝမြင်ရတဲ့ရက်ကပြက်ကရင်တွေကလာပြည့်နေနဲ့တစ်ရက်တည်းကွာတတ်တယ်ဥပမာဒီနေ့လိုမျိုးပေါ့ပြက်ကရင်အရာမနေ့ကလာပြည့်နေဆိုပေမဲ့လာမင်းကြီးကိုမိမိတို့ကဒီနေ့မှအပြည့်အဝမြင်ရတာမိမိပထမဆုံးပြောခဲ့သလိုပဲဒီနေ့နေနဲ့လာရဲ့ကြားမှာကဘာတက်တက်ရောက်နေတိုက်တိုက်ဆိုင်ဆိုင်ကဘာရဲ့အရေးကလည်းလာဖို့တက်တက်ကြသွားတယ်အဲ့ဒီလိုမျိုးဖြစ်တဲ့အခြေအနေကိုလာကျက်တယ်လို့ခေါ်တာသမီးရဲ့ဒါဆိုလာပြည့်နေလာကျက်တာလားမိမိလာကျက်တာကလာပြည့်တဲ့နေ့တွေမှာဖြစ်တာမှန်နေပဲလာပြည့်တဲ့နေ့တိုင်းတော့လာကျက်တာမဖြစ်ဘူးတမီးရဲ့ဘာလို့လဲမင်းဒီနေ့ကောင်းလိုက်ပါမယ်ဆိုရင်လာပြည့်နေ့တိုင်းလာဖို့ကဘာရေးကြကြမယ်အားဆိုလာပြည့်နေ့တိုင်းလာကျက်မှာမဟုတ်လားဒီလိုတမီးရဲ့မိမိတို့နေတဲ့ကဘာကြီးကသူ့ဝင်ရိုးပေါ်မှာ23နှစ်ပိုင်းတစ်ပိုင်းဒီဂရီစောင်းပြီးတော့လဲနေတယ်လို့ပဲလာကလည်း5ဒီဂရီလောက်စောင်းပြီးလှည့်နေတာအဲ့ဒီတော့တလားနဲ့တလားအရေးကြတာမတူပဲလာလည်းအမြဲမကျက်တော့ဘူးအော်ဒီလိုပေါ့အခုလိုလာကျက်တာကိုရှေ့လူကြီးတွေကလာငပုတ်ဖန်းတယ်လို့ခေါ်ကြတယ်လာပြင်းနေမှုဝိုင်းဆက်နေတဲ့လာမင်းကြီးရဲ့အလင်းရောင်ရုတ်တရက်ပျောက်သွားတာကယာဟုအသူရိနဲ့သားကလာနဲ့သားကိုဖမ်းပြီးသူ့ရဲ့ကလေးနဲ့ငုံလိုက်လို့တဲ့ဒီနေ့ဒီနေ့ငုံလဲဆိုတာဘာလို့ပြောတာလဲကရွင်းဆိုတာပါဇက်ကိုပြောတာသမီးရဲ့ကရွင်းနဲ့ငုံနေဆိုတာကတော့မြို့မချပဲပါဇက်ထဲကိုထည့်ထားရုံနဲ့ထည့်ထားတာကိုပြောတာအဲ့ဒီယာဟုအသူရိနဲ့သားကလာမင်းကြီးကိုသူ့ပါဇက်ထဲကပြန်ထုတ်ပေးနိုင်အောင်လို့လူတွေကဂါထာတွေရွတ်ပြီးစူတောင်းကြတဲ့အလေအထတွေလည်းရှိခဲ့ကြတယ်ယာဟုအသူရိနဲ့ငုံနေဆိုတာတကယ်ရှိရမလားမင်းတကယ်ရှိတယ်လို့ယုံကြည်ရတဲ့သူတွေလည်းရှိတယ်လို့တကယ်မရှိဘူးဆိုပြီးလက်မခံတဲ့သူတွေလည်းရှိတယ်သမီးရဲ့မမေကတော့တမီးကိုလက်တွေ့ပြသနိုင်တဲ့သိပ္ပံနေကြအချက်လက်တွေကိုလည်းတင်ပေးမယ်။မီယိုဖလာလက်ဆင့်ကမ်းလာကြတဲ့ရိုးရာဓလေ့တွေပုံမြင်တွေကိုလည်းမမေမှတ်မိသလောက်ပြောပြပေးမယ်။ဟုတ်သိပ္ပံပညာတွေကနေ့စဉ်နဲ့အမျှတိုးတက်နေသလိုသိပ္ပံပညာရပ်တွေနဲ့ဖော်ထုတ်လို့မရသေးတဲ့အရာတွေလည်းအများကြီးရှိတယ်တမီးရဲ့။တမီးလေးဘာကိုယုံကြည်မလဲ။ဘာတွေကိုလက်ခံမလဲဆိုတာကတော့သမီးလေးအရွယ်ရောက်လာတဲ့အချိန်ကြမှာဆုံးဖြတ်ဖို့ဟုတ်ဒါဆိုရင်ဒီနေ့တော့ဒီလောက်ပဲ
နောက်ရမှာတမိတိချနာရှင်မမျိုးထပ်ပြီပေါ့ဟုတ်မမေဒါဆိုတမိအိတ်တော့မေမမေကျမ်းမာတက်ရှိပါစေမမေချစ်တဲ့တမိလေးလည်းကျမ်းမာပျော်ရှင်ပါစေချစ်တယ်မမေတေးရဆုမကြည့်ပါစေ